အားလုံးပဲမင်္ဂလာပါအခုဒီတစ်ခါက Photoshop ထဲမှာတောင်းနေပေါ့နော်နှစ် collection ဆိုတဲ့ plugin အဲ plugin အသုံးပြုနေလို့မျှဝေပေါ့နော်ပြီးတော့အဲ plugin ကိုအခု window အတွက်ကော map အတွက်မှာကို link ပေးထားမယ် install လုပ်ပါပြီးရင်တုံးကြည့်ပါပေါ့နော်အာ install လုပ်နေပြီပါနည်းနည်းထပ်ပြလိုက်မယ်နော်တကယ်လို့အဆင်မပြေဘူးဆိုရင်လည်းအခု server ကဆင်လာပြောပေးပါအခု email ပို့ပေးပါမယ်နော်ပြဒါဒီ plugin ကအခုတို့ကွန်ပျူတာအတွက်ပဲเนาะဖုန်းတွေပါတယ်အတွက်မဟုတ်အနည်း software download ဆက်လိုက်တဲ့ဆိုရင် window address ဆိုဒီကနှစ်ခုရတယ်เนาะအာ new collection latest ဆိုတော့ install လုပ် step by step ပဲသွားเนาะအားလုံးပြီးသွားလိမ့်မယ်ပြီးသွားရဆိုရင်အခုတို့ကဒီ new collection device ဆိုတဲ့ဟာကိုထပ်ပြီး install လုပ်ပေးရမယ်ဒါပေမဲ့တခုအရေးကြီးတာက install link လုပ်နေတဲ့အချိန်မှာ photoshop ကိုတော့လုံးဝပိတ်ထားเนาะအားဆိုရင်ခုတို့ကရအောင်တောင်းလို့ရတယ်ပေါ့နော်ဘယ်ဟို app address ကတော့လွယ်ပါတယ်ဒါလေးပဲ dmg file install လုပ်လိုက်ပါနော်ဆက်ပြရမယ်နော်ဒီ select it to ဆိုဒီဘောက်လေးကြာလိုက်မယ်ဒီဘောက်လေးကအဲ့ဒါ nick collection အသုံးလို့ရပြီဆိုတော့ဘောက်လေးပေါ့ nick collection ဘောက်လေးပေါ့နော်ပိတ်ထားလိုက်ตัวเฟดเตอร์ได้มาแล้วสิ2 collection ဆိုပြီးเนาะအဲ့တော့အခုကဒီကောင်ကိုကိုနည်းနည်း3နီးလေးပြပြเนาะตัวเฟดเตอร์แล้วตัว2 collection ဆိုပြီးတော့ color effect ကိုဆိုဆိုထည့်ဝင်လိုက်เนาะအဲ့တော့အများကြီးရှယ်တာ analyze color effect define hdr ပါ냐အများကြီးရှယ်တဲ့မှာဒါပေမဲ့အတုံးအများကြီးက color effectprofile ပဲ color effect profile မှာသူကအာဒီ300ရဲ့အရင်များတယ်ပေါ့နော်ဒါအားတော့တစ်ချက်ဝင်လိုက်မယ်နော်သူတရားဟာလေး okay အဲ့ကြာလိုက်မယ်နော်ကြာလာဆိုအရင်ဆုံးဒီလိုပုံစံမျိုးနဲ့သူကြာအော်ဒါအကုန်လုံးပေါ့နော်ပြီးရင်သူက landscape တွေ့လား natural လားဝယ်တယ်လား portrait လားသူကအများကြီးရှိတယ်အကောအကုန်ဖွင့်ထားတယ်ဒီမှာအားလုံးအကုန်ရလိမ့်မယ်နော်အများကြီးပဲမှုပါလိမ့်နော်အဲ့ကြာဒီ plugin က free ရတဲ့ plugin ဖြစ်တဲ့ free download ဆိုလို့ရတယ်ပေါ့နော်ပြီးရင်လူကြိုက်အများများတယ်ကောတော်တော်များ programmer အများစုကတုံးတယ်ဒီ plugin ပြောလို့ဆိုတော့သူကတော် beginner တွေရဲ့ beginner တွေအတွက်လည်းအဆင်ပြေတယ်ပါအဲ့ကြာတို့တကယ်တုံးနေလို့ဖြစ်လဲဒီမှာသူက manual နဲ့ကိုယ့်ကိုယ်ချိန်လို့ရတယ်ပေါ့နော်မချိန်တတ်တဲ့လူကြီးကြောင့်သူကဒီမှာဒါလေးပေးထားတယ်ဒီကောင်ထောက်လိုက်တဲ့ဆိုရင်ဒေါင်းလုံးကဒီမှာပုံလေးသုံးဖို့ထက်နေပုံစံအကောင်လေးကို click နေလိုက် click နေလိုက်ရင်ကြာလာတယ်ဩသူကြိုက်တဲ့ဟာကြီးအဲသူကဖုန်းထဲမှာသူဖတ်တယ်ထည့်တယ်နော်ကြိုက်ရတော့ဒါပေမဲ့သူအသာကြတာပါလဲဆိုအခုအရင်ကြိုက်တာဒီကောင်ကြိုက်တဲ့ဟာကိုရွေးအကောင်သူကပြန်ပြီးချိန်လို့ရနော်အဲ့ဒါအရင်အသာ okay ပတ်ပြန်ထွက်မယ်အော်ဒီတိုင်းကြာမယ်ကြာတဲ့ဟာအများကြီးကိုလို့ရမှာ color နဲ့ပတ်သက်တာဆိုရင်ဒီမှာဆိုရင် crop processing ရှိမယ်အဲကောင်ဒီလိုဒီမှာဒီထဲမှာဒီထဲမှာကိုကြိုက်တဲ့အကြောင်းလေးယူနော်ညာတယ်ပြီးတော့ဆက်သွားကြည့်အောင် okay အမှ glamour glow glow powder တွေရှိနော် glow glow ပေါ့ချင်တယ်အော်ဒီမှာဒီထဲမှာလည်း graduate filter ရှိတယ်အခုဒီတစ်ခါကအဲ့ဒီနည်းဖက်တာပါတူတူတင်ပြီနော်အဲ့ဒါ DID မှာလည်းတော့ဖို့ရအခုကြိုက်တဲ့အရာကိုထည့်လို့ရမှာနော်နော်ပြီးတော့ whole photo ရဲ့ whole photo ဒီမှာရှိနော်အဲ့ပြီးတော့ ink ဒီမှာဆိုရင် image ပေါ်တာလည်းဘောင်းခက်ဒီမှာဆိုရင် type ဒီကနေကိုရွှေ့လို့ရနော်မဲရည်ရတယ်စကောဒီကောင် site လဲလုပ်လို့ရတယ် block မိုက်နော်ဟိုချိန်လို့ရတယ်အဲ့မိုက်နော်ကြိုက်ပြီဆိုရင် okay နေလားသူ့ရဲ့နောက်သူကနောက်တစ်ခုဘာပိုကောင်းလဲဆိုတော့သူကခု original background ရှေ့လေသူ new layer အတင်းနေတဲ့သူရဟောက်ထဲပဲမှတ်မိုက်နော်
နောက်တစ်ပုံလို့ပြောင်သူကအားခောက်ပွင့်လိုက်သူကနောက်ဆုံးလုပ်ခဲ့တဲ့ဟာကိုပြောင်းပြန်နော်ဆိုအိန္ဒိယဆန်ပါအဲဒါတိရွအယောင်လေးပြောင်းတော့သူကလိန်ဝင်ပွင့်လေးပြောင်းတော့ဆိုင်တဲ့အယောင်ပြောင်းရတယ်စိမ့်နေတာဆိုတော့ဖလိတ်ဘယ်နဲ့တင်ပြတတ်တာလဲဆိုရရယ်ဘလာလောက်လာအများကြီးကိုဒီတရားနေအများကြီးတုံးရအဲဒါပေမဲ့သူကနောက်တစ်ခုကကိုကဟိုကိုကြိုက်တဲ့ဟာလေးတွေဆိုရင်လည်းမှတ်ထားလို့ရတယ်နော်ဒီတိုင်းပါဆိုရင်ကိုအယောင်လေးတရားမှတ်လိုက်အဲဒီဟာလေးကြိုက်ရဆိုဆေရစီလောက်ကဆိုကိုကြိုက်တဲ့နာမည်ပေါ့နော်ဒါကိုတုံးနေတာတခုအားကြိုက်တဲ့နာမည်ပေးတယ်ပေးပြီး okay နေတယ်ဆိုရင်တော့ဘယ်ထည့်ရောက်တာမလဲပြီးတော့စီတယ်ရောက်တာပြီးစီတဲ့ကဒီမှာ custom ဆိုတဲ့ထဲမှာရှိတယ်ဒီမှာကိုကိုတုံးနေတာဟာလေးပေါ့နော်ထည့်ထားပေးရ okay သူ load ပေးရဆို okay နေပြီသူပြီးအောင်စောင့်အောင်ချက်နော်အားလေးကနည်းနည်းတော့ကြာအား okay ဒါတော့ရိုက်အားကြောင့်ဒီဟာလေးကိုစမ်းသုံးကြည့်ပါအရင်အရင်ပုံနေတဲ့အများကြီးပုံကောင်းအောင်လုပ်နိုင်မယ်လို့ကိုယ်ယုံကြည်ပါတယ်ဒီဗီဒီယိုလေးကနည်းနည်းအရင်ဗီဒီယိုတွေကနည်းနည်းတော့ပူကြသွားတာပူကြသွားတယ်ပေါ့နော်အဲဒါသိခံပြီးကြည့်ပြီးတော့လည်းကျေးဇူးအများကြီးတင်ပါတယ်နော်ကဲလောက်ကြည့်လိုက်အောင်အားလုံးပဲတတ်တာ